အေရဝတီတိုင်းဟင်္သာရမြို့မှာမြေသိမ်းခံရတဲ့ပြည်သူတို့ချို့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်ကိုကိုကြီးပြပူထားပါတယ်ရှင်ဟင်္သာရမြို့နယ်နမ်မော်ကြီးရဲကလယ်မြေစစ်နယ်ဧကကိုမြမရင်နယ်နဲ့ပစ္စည်းဖြန့်ဖြူးရန်စီမံကိန်းနေရလို့ဆိုပြီးတော့1982ခုနှစ်82ခုနှစ်ဝင်းကျင်ကတည်ရှိခဲ့တာနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါအဲ့ဒီနေရာကိုလက်ရှိမှာလျှက်စစ်နယ်စွမ်းအင်ဝင်ကြီးဌာနမြမရင်နယ်နဲ့ပစ္စည်းဖြန့်ဖြူးရောင်းဝယ်လုပ်ငန်းတူလုံးဖြန့်ဖြူးရေးစခန်းဖြစ်တိဆောက်ထားပေမဲ့လုပ်ငန်းလည်ပတ်တာတော့မရှိတော့ပါဘူးဟုတ်ကဲ့သတင်းစာရှင်းလင်းလုပ်ရကြတော့ကျမတို့ရဲ့လင်းကြီးတွေကိုအခုဝင်လင်းမြင်သားဘူးလည်းရှိနေပြီလေအဲ့ဒါကြောင့်တကူတော့သိမ်းဆဲထားတဲ့လေယာမြေတွေကိုမူလပိုင်ရှင်ကျမတို့ရဲ့ဘူပါဘူပါပိုင်ဆိုင်တဲ့လေယာမြေတွေကိုပြန်ပြီးတော့လူချင်းနေအခုသိမ်းဆီးခံရတဲ့လေမြေတွေဟာနမ်းမောက်ကြီးရတဲ့ကကွင်းအမှန်တင်ငါတင်ငါထဲမှာဖြစ်ပါတယ်ဒီလေတွေဟာအဖိုးဖြစ်သူဥကျင်းရပိုင်းလေမြေတွေဖြစ်ပြီးအဖိုးဖြစ်သူတည်ဆုံးသွားတဲ့နောက်မှာတားသမီးဖြစ်သူတွေကပြန်လဲပိုင်ဆိုင်လို့ကြောင်းသက်ဆိုင်ရာအစိုးရကိုတင်ပြတောင်းဆိုတာဖြစ်ပါတယ်အခုလိုလေတွေတိမ့်တော့မှရော်ရဲတစုံတရာမရတာကြောင့်နိုင်ငံတော်အစိုးရထုတ်ပြန်ထားတဲ့ဥပဒေနဲ့အညီဆောင်ရွက်စီစဉ်တယ်လို့မိသားစုဝင်တဦးကပြောပါတယ်ဒီစီမံကိန်းလုပ်ငန်းကလည်းဖြစ်သိမ်းတော့မယ်ဆိုရင်ကျွန်တော်တို့ကမူလပိုင်ရှင်ဖြစ်တဲ့ကြောင့်ကျွန်တော်တို့ပြန်လဲလုပ်ချင်ပါတယ်ဆိုတဲ့ကျွန်တော်တို့မိသားစုရဲ့ကျင်းဝင်းဆံမကိုဒီပွဲကြီးကလို့အားလုံးသိအောင်လို့လို့လေဒါအကြီးကြီးတွေသိအောင်လည်းကျွန်တော်တို့ဟာတောင်းဆိုပေါ်ထုတ်တဲ့ပွဲလေးဖြစ်ပါလေစဉ်းစားရှင်းလင်းမွန်းနဲ့လေသိမ့်မြေသိမ့်ဥတွေရှင်းလင်းတဲ့အခမ်းအနားကိုဟင်္သာရမြို့နယ်နတ်မော်ကြည်ရအုပ်စုကတပြားကြည်ရကဓမ္မဒီပဓမ္မယုံမှာဩဂတ်လ23ရက်နေ့ကပြုလုပ်ခဲ့ပါတယ်ဒီပွဲကိုဟင်္သာရနဲ့ဇလုံမြို့နယ်တဲကလေယာဉ်တွေသိသိခံလိုက်ရတဲ့လေယာဉ်ပိုင်ရှင်50ဝန်းကျင်တက်ရောက်ခဲ့ကြပါတယ်။ဒါမျိုးနဲ့နတ်မော်ရွာကွင်းမန့်တင်ငါတင်ငါတွေကတိစီခံလေယာဉ်ပိုင်ဆိုင်မှုနဲ့ပတ်သက်ပြီးသက်ဆိုင်ရာဟင်္သာမြို့နယ်မြေရင်းဦးစီးဌာနရုံးကိုသွားရောက်ခဲ့ပေမဲ့ဦးစီးအရာရှိနဲ့လက်ထောက်ဦးစီးအရာရှိတွေတာဝန်အရခရီးထွက်နေတယ်လို့ဝန်ထမ်းတွေကပြောတာကြောင့်တွေ့ဆုံမေးမြန်းခွင့်မရခဲ့ပါဘူး။ကျွန်တော်ကိုကိုကြည်ပါခင်ဗျာ။